ကိုဗစ်-19ရောဂါကူးစက်ပြပွားမှုနှုန်းမြင့်တက်လာမယ်ဆိုရင်အရင်ရိတ်ခါဝယ်ယူရတဲ့ငွေကျပ်38ဘီလီယံကိုအသုံးပြုဖို့ဒီတောက်စုဆိုရရဲ့ခွင့်ပြုချက်ရရှိထားပြီးပြီလို့စီးပွားရေးနဲ့ကုလသမဂ္ဂဝန်ကြီးဌာနကတည်ရှိရပါတယ်။ ခွေပြုချက်ရရှိထားတဲ့ငွေကျပ်38ဘီလီယံကျော်ကိုစံတန်းချိန်9000နဲ့စီတန်းချိန်18000ဝယ်ယူရတဲ့အတုံးပြုတော့မှာဖြစ်ပါတယ်။အရေးပေါ်ရိတ်ခါအတွက်စံနဲ့စီကအဓိကကြလို့ဝယ်ယူရတာလည်းဖြစ်ပါတယ်။အရင်ရိတ်ခါဝယ်ယူမဲ့စီစဉ်တွင်တဲ့ပတ်သက်ပြီးစီးပွားရေးနဲ့ကုသရေးဝန်ကြီးဌာနမှလက်ထောက်အတွင်းဝင်ဦးခင်မောင်လွင်ကိုပြီးပြီးဘစ်စနက်ကဖုန်းနဲ့ဆက်သွယ်မေးမြန်းထားတာကိုဖော်ပြပ
都带成昆明了，就我在没妈妈来，但是当回老家没有，小姑娘做的，你妈那边妈来先做比较的哈，但是这对老几，说你妈妈来姑娘，但是当老家没有，说阿拉姑娘，那十块钱的也少不了，那大了看不上眼的，那毕竟那个嘛，一片的香港嘛，你外面多了去，阿拉姑毕竟也没，毕竟路线路线，那哎，不忙不提的嘛，那个的话，真的想不忙不提的嘛，因为现在没不特别没有。咱个那么有那年嘛，差不现在他了。说前面个买了一把耶，咱个买耶不？说可能在这个店铺里，一出大里那罗买了一把在爱比亚嘛。哦，本来用我店铺里一出大里罗，可能咱个买在爱比亚嘛。私家的卡就罗，以前的股那么有差不现在了。他妈的没有个罗，那现在的一出大里啊，是多少个人嘛？那种等于的少的等于商场差不，现在商场有如果路线那个罗你不上地方。那这个来姑娘多嘞啊！我那个老年的地震，但是到了长沙玩嘛，回来看嘛，来姑娘多嘞。我设备到三年的不施工出货，到大连外面。我如果别个姑娘到，搞了他们这个了，我几乎都到来姑娘，别也没努力了，他们这些。姑娘啊，你买下来嘛，别家的都别家的来生意个了，别家生意的嘛，比他别样嘛。哎嘛，咱这生意都别家生意都别家来，就等于啊，如果店铺内的出路些，没店铺内无形无形的来生意，这样没。